ထိုင်းနိုင်ငံကျောင်းဘုရင်ခရိုင်မှာစီတဲ့ချစ်ချစ်ကာမြာရန်ဖျားကနေဒါနဲ့ထိုးရဆိုပြီးမြန်မာစီတဲ့တူဖန်စီခံရပါတယ်စီရာချာဒေတာကကိုစိုးဆိုင်ရှိမှာရှိစေတန်တခုမှာအောက်ကလ20ရက်ကရိုတီပလာတာရောင်းချနေကြတဲ့စီတဲ့ချစ်ချင်းနေရာလူရကနေစကားများရန်ဖြစ်ကြတာလို့ဆိုပါတယ်အချိန်မရမှာမြန်မာစီတဲ့ကဒါနဲ့ထိုးခဲ့လို့စီတဲ့အနောက်တွက်ဦးရဲ့မျက်နှာခန္ဓာကိုယ်ပေါ်နောက်ကျောနဲ့လက်တွေမှာပြတ်ရှဒဏ်ရအများစွာရရှိခဲ့တဲ့အကြောင်းထိုင်းသတင်းတွေကဖော်ပြပါဗျာ။ဒါဒဏ်ရတွေရသွားတဲ့အသက်48နှစ်အရွယ်ရှိဇေဒကိုကစရေးအဖွဲ့တူကရှေးဦးကူတာပေးပြီးနိစရာဆေးဦးကိုပို့ဆောင်ပေးခဲ့ပါဗျာ။ဒါထိုးခံရတဲ့ဇေဒဟာအိန္ဒိယနိုင်ငံသားလို့ထိုင်းသတင်းဌာနတစ်ခုကဖော်ပြပြီးနောက်သတင်းဌာနတစ်ခုကတော့မြန်မာနိုင်ငံသားလို့ဖော်ပြတာကြောင့်ကိုယ်လွယ်မှုတွေရှိနေပါဗျာ။ဒါနဲ့ထိုးခဲ့တဲ့ဆိုတဲ့မြန်မာဇေဒဟာအသက်39နှစ်အရွယ်ကိုထွန်ဟေးဆိုသူဖြစ်ပြီးအခင်းဖြစ်ပွားခဲ့ပြီးတဲ့နောက်ထွက်ပြေးသွားလို့ထိုင်းရှဲတွေကဒရုန်းလွှတ်တင်ပြီးရှာဖွေခဲ့ပါတယ်။အဲဒီနောက်အခင်းဖြစ်တဲ့နေရာနဲ့မီတာ500လောက်အကွာလမ်းမေးတော်ထဲမှာပုံနေတာကိုတွေ့ပြီးဖမ်းဆီးနိုင်ခဲ့ပါတယ်။ဇေဝေသူတွေကိုလူယူဖို့အချိုးပန်းနေတာဆင်းရောက်နေကြနေရာတွေကိုလူယူထားပြီးဖမ်းမပေးတာတွေကြောင့်ရန်ဖြစ်ရာကနေဓာတ်ထုတ်မှုဖြစ်ခဲ့တယ်လို့မြမဇီးတယ်ကဝန်ခံတဲ့အတွေ့နာကျင်စီမှုလည်းနဲ့ကိုက်ဆောင်မှုတွေနဲ့အဖို့ဖွင့်ထားတယ်လို့ထိုင်းရဲတပ်ဖွဲ့ကဆိုပါတယ်